กูสามเหลี่ยมจะชิวเนี่ยจ้าประเดี๋ยวมีอารมณ์ไม่มีกลับมาเช่นตีรู้ยังยังกูมีกูจะสิ่งงานในประโยชน์ดีเนี่ยยังกูติดสบิดออกมาการอ๋อยังกู helping คลีสยองจีมาเจนบาปิโลเคเดลูชินมีตาสุมยานเนี่ยปราฮิตาอภัยเวียนยังงานในประโยชน์สิ่งกูท่าขันยังคลีเงียบจ้าสัตว์มาจะเงียบในบางสิ่งปวดเราจีกูสิ่งการตั้งมีส่วนเจนบาปิเกเดปวยขันน้าเว็บชิปไปเช่นดีเนี่ยปวยขันน้าเนี่ยปัตเตเดมีกูมีกูประเดี๋ยวจะชิวขันสารในเจียนပြည်သူများရှင်ဒီကနေ့ရိုက်ကူးတင်ဆက်ပေးနေတဲ့အခမ်းအနားကတော့ရန်ကုန်ဟောပင်ကလေးစယုံကြီးမှာစိတ်ကူတော်မှုခံယူနေရသောကလေးငယ်များစွာအတွက်မြမာရုရဲ့ရိုးရအစင်လာကလေးတစ်ခုဖြစ်တဲ့သဆောင်နိုင်နေပန်စေစတုတီရာပွဲတော်ကြီးကိုစိတ်ကားတိုင်းမြဲစွာကျင်းပပေးနေတဲ့အခမ်းအနားပဲဖြစ်ပါတယ်ရှင်သဆောင်နိုင်ပြပွဲရှင်ပွဲအခမ်းအနားကိုတော့ရန်ကုန်ဟောပင်ကလေးစယုံကြီးမှာကျင်းပခဲ့တာပဲဖြစ်ပါတယ်စေယုံဝင်အတွင်းမှာတော့စေတနာရှင်အလူရှင်များနဲ့ပရာဟိတအသင်းအဖွဲ့များမှစုပေါင်းပြုလုပ်ထားတဲ့လူပွဲပစ္စည်းများ၊မုတ်များ၊အသုံးဆောင်များ၊ကစားစရာပစ္စည်းများစုံလင်စွာဖြင့်ခင်းကျင်းနေရာချထားတာကိုလည်းတွေ့မြင်ရမှာပဲဖြစ်ပါရဲ့ရှင်ခန္ဓာစီစဉ်အရာလှူဒါန်းမှုများမပြုမီဆရာတော်ဖျားများမှာအလူရှင်များကိုလှူဒါန်းမှုအစွတ်စွတ်တို့အတွက်ရေစက်ချတရားများနန်းကြားစေခဲ့ပြီးတာရုအနုမောဒနာခေါ်ဆိုစေခဲ့ပါတယ်အဲဒီနောက်မှာတော့စေယုံကြီးအတွက်လိုအပ်တဲ့ဝေယဝိစများအတွက်အစဉ်ပြေစွာအသုံးပြုနိုင်စေရန်ရည်ရွယ်ပြီးအလူရှင်များမှာလှူဒါန်းငွေများကိုဒုတိယစေယုံအုပ်ဖြစ်သူဒေါက်တာဦးအောင်မြင့်အား helping ကလေးစေယုံကြီးအတွက်ပေးအပ်လှူဒါန်းခဲ့ပါတယ်။ပရိသတ်များရှင်သံဆောင်နိုင်နေပန်စည်းပွဲတော်ကျင်းပမှုနဲ့ပတ်သက်ပြီးအလူရှင်တဦးနဲ့လည်းတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်။ကျွန်တော်တို့မြန်မာလူမျိုးတွေအတွက်ကတော့ဒီနေ့ကစတူဒီတာကျွေးတဲ့နေ့ပေါ့နော်အရင်ကတော့ကျွန်တော်တို့ရက်ွက်ထဲမှာပဲအိမ်နီးနဲ့ပတ်ဝန်းကျင်မှာပဲလှူပစ်တယ်နောက်ပိုင်းဒီကလေးစိတ်ုံမှာရှိတဲ့ကလေးလေးတွေကဒီလိုနေ့ဆိုလို့ရှိရင်ဒီလိုပျော်ဝဲရှင်ပွဲတစ်နှစ်တစ်ခါကြုံတော့ကြုံခဲ့အချိန်လေးမှာကျွန်တော်တို့လည်းဝင်ပြီးတော့ပါဝင်ဆင်နွှဲတယ်ပေါ့နော်နောက်တစ်ခုကကျွန်မကလည်းသားသမီးနှစ်ယောက်ရဲ့အမေဆိုတော့ကိုသားသမီးတွေနဲ့ကိုချင်းစာပြီးတော့ဟိုတခြားဒီစိတ်ုံတက်နေတဲ့ဝေနာရှင်ကလေးလေးတွေကိုနောက်ဆုံးဒီစိတ်တစ်ပိုင်းလေးပဲဖြစ်ဖြစ်စိတ်ကြင်လို့စေခြင်းနဲ့စေနာနဲ့လာပြီးတော့လှူဒါန်းတာဖြစ်ပါတယ်ရှင်။ကျမကတော့ကျမကျမ်းမာနေတဲ့၍ကျမလုံးနိုင်တဲ့၍အဲမျိုးကျမသားသမီးနဲ့ကျမမိသားစုနဲ့လာပြီးတော့နောက်နှစ်ပေါင်းများစွာကိုလှူဒါန်းကျင်ပါသေးတယ်။ဒီလိုမျိုးဒီပွဲမှာထပ်ပြီးတော့ပါဝင်ကျင်ပါသေးတယ်။နောက်ထပ်လည်းဒီလိုလှူငွေတွေကိုထပ်ပြီးတော့ပေါ့နော်ဒီထက်ပို့ပြီးတော့စတဲ့တိုးပြီးတော့ထပ်ပြီးတော့လှူကျင်ပါတယ်ရှင်။ဆက်လက်ပြီးအမိပမာသွေးလူရှင်များအသင်းမှဥက္ကဋ္ဌဖြစ်သူဒေါ်မီမီအေးနဲ့လည်းအခမ်းအနားကျင်းပရခြင်းရဲ့ရည်ရွယ်ချက်များကိုမေးမြန်းခဲ့ပါတယ်။ပါရှင်ကျမတို့ကတော့ဒီပထမဆက်ဆချင်းလှုပ်တဲ့အခါမှာတော့လူတွေကသိမ့်မသိသေးဘူးပေါ့နော်ဟိုကျမတို့အနေနဲ့လည်းဟိုဆက်ဆချင်းနှစ်ပါဆိုလို့ရှင်ဒီကလေးစေးရုံရဲ့အလူဒါနာနဲ့ပတ်သက်ပြီးတော့တချို့တွေကဒီငွေရေးလာလို့ရင်တော့မှကလေးစေးရုံကလူငွေလက်မခံပါဘူးပေါ့နော်အဲ့လိုမျိုးတွေပြောတဲ့လူတွေရှိတယ်ပေါ့အဲ့တော့တမီးအန်တီတို့အနေနဲ့ကတော့ဒီကလေးစေးရုံဆိုတာလူငွေလက်လက်ခံပါတယ်ရုံးကြိမ်တွင်မှာဆိုလို့ရှင်လာပြီးတော့လူရှင်နဲ့ဟိုအများပြည်သူတွေလည်းလာပြီးလှူဒါန်းနိုင်ပါတယ်ဆိုတာလည်းသိစေချင်ပါတယ်နောက်ပြီးတော့ဒီကလေးစေးရုံမှာလည်းတကယ်လိုအပ်နေတဲ့ကလေးတွေရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ helping ကလေးစေးရုံကြီးကနာတာရှည်ကလေးတွေမြန်မာနိုင်ငံကနာတာရှည်ကလေးတွေမှာရဲ့အဓိကအားကိုးမိခိုးရပါတော့ဥပမာကင်ဆာတို့ကြောက်ကတ်တို့ဒီအုံနောက်အတက်တို့အဲ့လိုမျိုးတွေနာတာရှည်ကလေးတွေအဓိကမိခိုးရဌာနပြည့်တဲ့အတွက်တွေ့ဒီလိုကလူငွေတွေအများကြီးလိုအပ်တယ်ပေါ့နော်စေးရုံမှာမီတူမဆိုးရုံးချိန်တွင်းမှာငွေကြီးအဖြစ်တော့၎င်းအာဟာရဒါနအဖြစ်တော့၎င်းလှူဒါန်းလို့ရပါတယ်ဆိုတာသိစေခြင်းတဲ့အတွက်ဒီစတ္တမအခြေအမြောက်နေပန်စေးကိုနှစ်စဉ်နှစ်တိုင်းကျင်းပပြီးတော့အန်တီတို့ကဒီ information လေးကိုဆင်ပွားပေးနေတာဖြစ်ပါတယ်ရှင်အန်တီတို့ကတော့ပရာဟိတဆိုတာတော့အများရဲ့ကောင်းကျိုးကိုဆောင်ရွက်တာဖြစ်တယ်ကျန်အန်တီတို့ကရေဘေးရောမီဘေးအကုန်လှူခြင်းတာဒါပေမဲ့ရေဘေးကိုလည်းအန်တီတို့တန်းနိုင်လောက်ပြီးခဲ့နှစ်ကဆိုလည်းတိန်းတရာကျော်ပေါ့နော်ရှိရအသင်းမှာရှိရ minus ပြတဲ့အထိကိုအန်တီတို့လှူခဲ့ပါတယ်ဒီနေ့ကိုလည်းအန်တီတို့တန်းနိုင်ဒီလှူခံပြီးတော့လည်းကူညီပေးခဲ့ပါတယ်နောက်ဒီစေးရုံစေးကန်းတွေပေါ့နော်ပညာရေးအစရှိတာအကုန်လုံးလှုပ်ချင်ပါတယ်သမီးရဲ့ဒါပေမဲ့လူငွေရတဲ့ပမာဏပေါ်မူတရာပေါ့နော်အန်ဒီကလည်းအခုလိုပင်ပန်းခံပြီးနေပူတဲ့အထဲမှာပေါ့နော်အပူဓာတ်ကိုခုခံပြီးတော့အတက်တရောလာရောက်ပြီးတော့မင်းမြန်ပြတဲ့ MRTB 4နဲ့ဖွဲ့သားများအားလုံးလည်းကျေးဇူးထူးတင်ရှိပါတယ်လို့နော်အဲဒီနောက်မှာတော့တဆောင်နိုင်နေပန်စေးပွဲတော်ကြီးကိုစီကားတိုက်မြိုက်စွာဖြင့်ကျင်းပပြုလုပ်ပေးခဲ့တာကိုလည်းတွေ့မြင်ရမှာပဲဖြစ်ပါရဲ့ရှင်အခုလိုမျိုးတစ်ခါမှမကြုံဘူးပါဘူးအခုလိုမျိးုးလာတာလည်းကျေးလို့ကျေးဥစ္စာပျော်လဲပျော်ပါတယ်
อารมณ์เลยที่เรามากันลุงนั่นได้ไหมมาสิลูกสุดท้องมาเลยประเทศมีอาชีพที่คนยังกู้เงินสับเปลี่ยนรากาโรยังกู้ helping คลีสยองจีมาสัตว์มาจีมีอาจีบากันเลยแต่สองนายนี้เป็นสิ่งที่ดีดาบวยรอขนาดไปปายเช่นที่เสียกันไล่ยามาลุงมีเรื่องที่ลีทงเนสเซนลาดกู้พิจเดแต่สองนายบวยรอจีมาคลีเงียบเปลี่ยนนายจียังยี่เววิโรซีดนาเช่นลูเช่นเต็มพ่วยมีมาสุปองจีบากันเกเรพ่วยขนาดกู้จีชูยินประเทศมีอะไรกู้ตัวยูนิตาบวยมีนายจียังด้วยยังกู้เงินสับเปลี่ยนรากาไปปายเช่นเจสุอาเปกจาร์เรปริดต์ตัดอุจินสิโกเล่เจสุทูปินเตมาจังเบียวใจเน่ดีกันเน่สีเซงานีนกเสฉมาเอเช่